ပကန်းရှင်းဟောင်းရှင်ကျေးမှုစိုးဝင်ကြီးအော်တိုဘားတရမှာစတင်တိုးကောင်းကြီးလက်ပတ်ချင်း၃ရက်အတွက်သာဖြစ်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပကန်းရှင်းဟောင်းယဉ်ကျေးမှုစိုးဝင်ကြီးကိုအော်တိုဘားလတရက်မှပြောင်းလဲကောက်ခံသွားမှာဖြစ်တယ်လို့သာဒနာရေးနယ်ယဉ်ကျေးမှုဝင်ကြီးဌာနရှင်းအောင်သူတေသနာနဲ့အမျိုးသားပြရိုင်ဦးစီးဌာနပကန်းဌာနခွဲမှတည်ရပါတယ်ပြပနိုင်ငံခြားသားဧည့်သည်တွေကိုဇုံဝင်ကြီးရဲ့ဖြစ်2016ခုနှစ်ဇန်နဝါရီလတရက်မှစတင်ပြီးပြပဧည့်သည်တဦးလင်း25,000ကျပ်နှုန်းဖြင့်ကောက်ခံခဲ့ပြီးလက်ပတ်ခွင့်5ရက်ခွင့်ပြုပေးခဲ့တယ်လို့ဆိုပါတယ်2023ခုနှစ်အောက်တိုဘာလတရက်နေ့မှစတင်ပြီးပြပနိုင်ငံခြားသားတဦးကိုဇုံဝင်ကြီး3,000ကျပ်သို့တိုးမြှင့်ကောက်ခံသွားမှာဖြစ်ပါတယ်အဲ့ဒီစုံဝင်ကြီးဟာပကံယဉ်ကျေးမှုစုံဝဲအတွင်းနေထိုင်လက်ပတ်ခွင့်3ရက်သက်တမ်းရှိပြီးနိုင်ရာဖြင့်82နာရီလက်ပတ်ခွင့်ရမှာဖြစ်ကော3ရက်ထက်ကျော်လွန်ပါကစုံဝင်ကြီးထပ်မံကောက်ခံသွားမှာဖြစ်တယ်လို့ဆိုပါတယ်ပကံစုံဝင်ကြီးနဲ့လက်ပတ်ချိန်ရပြောင်းလဲရှိပေမဲ့နိုင်ငံเจ้าငွေတန်ဖိုးတန်နေတာနဲ့လာရောက်လက်ပတ်တဲ့နိုင်ငံเจ้าသားခရီးသွားအများစုဟာ3ရက်သာနေထိုင်မှုများတဲ့အတွက်ခရီးသွားတွေရဲ့အတွက်တော့အဆင်ပြေနိုင်သေးတယ်လို့ပကံဒေသခံအဲလန်းညော်တဦးကအခုလိုပြောပြထားပါတယ်ဘိုးရတ်ချိန်သွားတာသူတော့2,000ကနေသူက2,000ကျပ်နေ3,000ဖြစ်တာပေါ့အဲ့ဒါတော့သူကနိုင်ငံခြားငွေစည်းတဲ့တွေ့ရင်တော့တိတ်ပြီးတော့ထူးထူးခြားခြားတော့မဖြစ်ဘူးပေါ့လေ2,000ကျပ်နေ3,000ဆိုသူကနိုင်ငံခြားငွေဒေါ်လာစည်းတော့မြန်မာငွေနဲ့ဆိုရင်အဲတိတ်ပြီးတော့မသိတာဘူးကျက်သွားတာတော့ဒီကောက်တာလည်းမြန်မာငွေနဲ့ကောက်တာဆိုတော့မသိတာဘူးပြည့်ကန်လေသူက5ရက်ချိန်နာတော့တချို့ဧည့်တွေကဥမာရတော့ပြင်80ရာခိုင်နှုန်းလောက်ကတော့3ရက်လောက်ပဲနေတာပါဟို5ရက်4ရက်5ရက်6ရက်နေတာကတော့နည်းနည်းတော့ပါစနစ်တော့တော်တော်နည်းပါတယ်ပကံရှိဟောင်းရင်ကျေးမှုနည်းမြေတို့လာရောက်တဲ့နိုင်ငံခြားသားခရီးသွားတွေအနေနဲ့ပကံဒေသရှိရင်ကျေးမှုအမွေအနှစ်တလေထုံတန်းစင်လာတွေတဘာဝရေမြေရှုခင်းအလှတွေဒေသမျိုးစိတ်ကြီးငံတရဝါတွေအမှုပညာလက်ရာတွေအပြင်တက်ဆက်ထဲသွားနိုင်တဲ့ခရီးစဉ်ခုနှစ်ခုကိုလည်းသွားရောက်လဲပတ်နိုင်မှာဖြစ်တယ်လို့သိရပါတယ်ရှင်